TV وانا كنت
아, 오케이, 맨날. 들어와, 또 따, 묘하냐. 오케이. 예, 다들 저 사대나가 온 비아노아이네, 레비션 비아노아이 잖아, 안 되구나? 다름나. 사대나가 와디 비도아이. 스파이스, 어떻게 비도아이나? 에디 비완. 6 ETBY. Testing, 어? Testing. Testing. 6 ETBY. I mean, D 하여 D 세 별화 D라인. D 스토리는 파블로 되는 줄 알아. 다음은 파라이브나? 마 비요나? 파라마. 6E, text 6E, Test TPP. E. Oh, choices may be there. So app down will be like, but this app down will be like, what else? My load all doy. Target like all. Will be all. Mana campus got B, campus got your chop. Cisco, BTV, and I just have a bureau, what's all. Will be all my solo, no? 그럼 AT에 패치하라 이러면 다섯 choices A T로 B다 그러면 맨날 이러고 나 탭, 탭 되냐 마가 advertising 봉쇄 되냐 마 D-writing style advertising structure and style 고 되냐 마 advertising 이렇게 예매 솔루션 저런 blue structure 래 blue style by 래 두의 writing style blue 시 래 두의 choice of words 때 blue 동야 래 두의 connotations 때 blue 变 shape 야래 所以 好变离开那说这些 error 不标了后面呢 writing style 嘛就 A writing 前面他妈 A 讲抽卡嘞。So, I got my dinner. I'll get my shit. That's what they be on. Yeah, I Ini know. yang Oh, menurut okay, shit. Yeah, just me. I don't know. Then I'm low. Okay. Then I'll go on to be down low. Alright, you need Saji Yame Hire, which is your finalized of you. No, Saji Yame Hire. I didn't remember my road. I'm your revision. Be a little tenant. That's what he said. He said, be a more revision. 아, 3번 메모 봉쇄가 또 데드라로 벼비이네 주에 하라. 바이 벼타래. Collocations의 EDM의 Proposed의 똥, 똥유로 벼비이네 주에 하라. 네, 야, 호라에. 저 애, 똥유 벼비이라. 여비 벼비, 너? 알았어. 애, 똥구 벼비이서. 애, 똥구가 세션 저 후지 털어 한번 봐. 오케이, 밈에서 그러지. 니네 뼈도면 하리 내가 타월에 저 참유 뼈도하래서 이 참유로 미지만 왜 암유 미임에 커넘유 뼈도하래 암유라 그 미암유 피임에 다 그러지. 애, 커넘유 뼈와 커넘유라가를 지어지 다 비워. 알어 collocations의 EDM의 probabs에서 알어마 똥유로 벼비도하래. 지암에 하리. 알어나? 그럼 나 솔루션 저 collocations의 EDM의 가자로 unit block 마시면 그래서 2, 5, 6 unit 2, unit 5, unit 6 마시면 A 강의야 비교 A 강의야 첫 번째 마시면 첫 번째 unit 6 unit 5, unit 2 A마 collocations plus EDMs A마 GDI 시면 알아 들어오고 자 불러 봉쇄 묘래 미미래 수로 타와라 자 워복태야 봉쇄 묘라 진래 라메 워복태야 봉쇄 묘 수라 자 collocations of idiom 아 blank leave 파비 타라 expression 저 쿠롱 오 blank leave 파비 타라 봉쇄 묘 번호 워복태야 봉쇄 묘 딜러 봉쇄 뉴 번호 알 complete the collocations in the following sentence 로 함유 미루 야에 알아서 저리 마 아빠 파우 담아서 이제 유아 아예 expression 듣고 롱 디야메 담아만 호불호 미루 야 딜러 소로 다 알아서 이제 저리 피아 foregone conclusion 하나 가서 foregone conclusion expression 제비 하메
foregone conclusion အတိတ်ပဲသူရဲ့ expression ကိုသိရမှာ foregone conclusion ဆိုတာကဒါက result တစ်ခုနဲ့ပတ်သက်ပြီးတော့ conclusion တစ်ခုနဲ့ပတ်သက်ပြီးတော့ကျွန်တော် back က100% sure ဖြစ်နေရဆိုလို့ရှိရင်အဲ့ကောင်ကျွန်တော် foregone conclusion လို့ခေါ်တာရမှာရှင့်ဒါဆိုရင်ပုံစံနှစ်မျိုးနဲ့မေးလို့ရတယ် collocations or idiom အဲ့တော့ blank ဖောက်ခြင်းဖောက်မယ်ဒါမှမဟုတ် expression ပေးထားပြီးတော့မှ expression ပေးထားပြီးတော့မှကျွန်တော်ကအဲ့ဒီအတွဲလိုက်ကလေးကိုကျွန်တော်အဖြေပြန်ပေးရတာမျိုးလည်းဖြစ်နိုင်မယ်ရမှာရှင့်好好。ရမယ်နော်အဲ့好。တော့အဲ့ဒီကောင်က unit 5မှာအများဆုံးရှိမယ် unit 2မှာလည်းရှိမယ် unit 6မှာလည်းရှိမယ်ပြီးတော့ဆက် unit တစ်ခုချင်းပြန်ပြောပြီးမယ်ဒါတော့ကျွန်တော်အကျဉ်းချင်းမှတ်ထားပြီးတော့နော် now idiom idiom ကကြတော့ expression ပေးထားမယ်အဲ့ဒီ words ကိုဖြေပေးရမယ်ဟုတ်နော်ဒါတော့ကျွန်တော် who can she clothing ဆိုလို့ရှိရင် someone who behave or someone who pretend to be really nice but actually they are not ဒါဆိုလို့ရှိရင် you ပေးရမယ်ဖြေက he or she is Wolf in sheep clothing အဲ့လိုဖြေဖြေပေးရမှာ။ဒါဆိုပေးထားတဲ့ expression နဲ့သင့်လျော်တဲ့ပေးထားတဲ့ expression နဲ့ relevant ဖြစ်တဲ့ idiomatic expression ကိုပေးပါဆိုပြောမှာလေ။ရမလားရှင့်။ရမယ်နော်။အဲ့ဒါဆိုရင် collocations idiom ပြောပြီးသွားပြီ။ Now proverbs proverbs ကကြတော့ဘယ်လိုပုံစံနဲ့လာလို့ရလဲဆိုတော့ proverbs ကကြတော့လေ။ဒီလိုဟာမျိုးပေါ့နော်။ဟုတ်လား there is no point crying over the spilled milk ဒီဟာမျိုးပေးထားမယ်ပေးထားပြီးရင်အဲ့ဒီဟာ expression ကိုရှင်းပြပါဒါမှမဟုတ်သူပါလို့ဆိုလိုချင်တာလဲဆိုတဲ့ explanation တောင်းရင်တောင်းမယ်ဒါမှမဟုတ် explanation ပေးထားပြီးတော့မှဒီ proverbs ကိုဖြည့်ရင်ဖြည့်ပေးရမယ်ဒါဆိုရင်သေချာတော့ collocations idioms proverbs အကုန်လုံးကအသေးချက်ထားမှာပါရှင်ဒီတစ်ခေါက်တော့ကျက်စာပါမယ်နော်ပထမတစ်ခေါက် mid term တော့ကျက်စာမပါဘူးကျက်စာဆိုလို phrasal verb ပဲပါလိမ့်မယ်ဒီခုကအဲ့ဟာလေးကြက်ထားပေးရမယ် expression လေးဒါပေမဲ့အဲ့အစောရေးကပြည့်စက်ဆရာမလို့ပြောပြီးသားဖြစ်တဲ့အတွက်ကြက်ပြီးမကြက်ရသေးရင်တော့ကြည်ထားပေးလိုက်ပြီလို့ယူဆရတယ်ရှင့်ရမယ်နော်ဒါဆိုရင်အဲ့၃ခုမှာဗာမေးရရှိသေးလဲကြည့်ရအောင်ပြဒါဆိုရင်ဆရာလေး proper ကကြတော့လေဒီ unit 5မှာလည်းရှိမယ်ပြီးသားလို့ရှိရင်လေမမေ့လားမသိဘူးဟိုကဗာလဲ global ရဲ့ unit 14မှာလည်းရှိနေမယ်ရှင် global unit 14 unit 14မှာ cosbook plus workbook cosbook ထဲမှာလည်းရှိရယ် workbook ထဲမှာလည်းရှိရယ်ဒါဆို proverbs ကအဲ့ဒီထဲကောင်းကြီးထားပေးရမယ်ပြီးတော့ proverbs က unseen လာနိုင်တယ်ရှင်နော် unseen တစ်ခုလောက်ပေါ့ unseen ဆိုတာ unseen လို့ပြောပေမဲ့လေယူတို့ကြားနေဘူးကြားမူနာဝရှိရဲ့ proverbs လိုဟာမျိုးပေါ့နော်အဲ့လိုဟာမျိုးနည်းနည်းလွယ်ကူတဲ့ဟာမျိုးဒါအစိမ့်သက်သက်ဒီလုံးဝမသိနိုင်တဲ့ဟာမျိုးတော့မေးမှာတော့မဟုတ်ဘူးရှင်ဒါ daily usage မှာမြင်နေရတဲ့ဟာမျိုးလောက်ပဲ idea လေးရနိုင်လာမယ့်ဟာမျိုးပြန်ရှင်းနိုင်လို့ရမယ့်ဟာလိုမျိုးပဲဉာဏ်စမ်းထည့်မယ်နော်ဒီတော့ပဲရင်းစုနေလာရင်ဒီချက်ဘက်ကလေမစုပါဘူးချက်ရိုးရောက်ဒကီြီးချက်တတွေမဲ့ကြားရလားဟမ်ဟုတ်ရိုးရောဒက်ီကချြက်ီတးတွေချက်ရတိချက်တမကြတော့ဆိုတော့တိချက်ရှိမှာဘောလုံးကန်နေကြတာတအားစုနေကြလို့အဲ့ဒါယူရိုပဲအတန်ရောက်မှာဆိုလို့ရမယ်နော်ဒါဆိုလို့ရှိရင်ဟို proverbs ကကြတော့ဟို global 14ကိုပါကြည့်ထားပေးပါ14နဲ့ကဟို proverbs တွေပါဒါဆိုရင်ကျွန်တော်ညံစမ်းခုနကမေးမယ်လို့ပြောလိုက်တယ်ဟုတ်တယ်နော်အဲ့ဒါကြတော့လေ proverbs ပေးထားပြီးတော့မှ explanation ရှင်းခိုင်းလို့ရှိရင်တော့ညံစမ်းထည့်လို့ရတယ်ဒါပေမဲ့ explanation ပေးထားပြီးမှ proverbs မေးရင်တော့ညံစမ်းထည့်လို့မရလို့ရှိရင်နော်အဲ့ဒါကတော့ it depends နော်ဒါဆိုပါရင်လည်းပါနိုင်တယ်ဆိုတော့ပေါ့ဗျာ။ဒါဆိုအဲ့3ခုရှိမယ်။အဲ့3ခုကအသေးချက်ထားမယ့်ဟာ၄။နောက်ပြီးကြတော့ဗာလဲ grammatical terms တွေနောက်ပြီးကြတော့ literature နဲ့ပတ်သက်တဲ့ terms တွေ။အဲ့ဒါတွေကတသက်တစ်ခုလာမယ်ရှင့်။အဲ့ဒါလည်းကြည့်ထားရမယ်။အဲ့ဟာတွေကဘယ်လိုဟာမျိုးတွေလဲဆိုတော့ဒီလိုဟာမျိုးတွေပေါ့နော်။ဒီလိုအထူးသဖြင့်ဒီလို brackets ထဲမှာရှိရဲကောင်နေ box လေးနဲ့ပြီးထားရဲကောင်နေ။ဒီလိုဟာမျိုးပေါ့။ဒါဆိုကျတော့ literature နဲ့ပတ်သက်တဲ့ terms ။ now ဒါဆိုရင်လေ literature နဲ့ပတ်သက်တဲ့ terms ဒီလို key point အဓိက key point လေးပေါ့နော်အဲ့ key point က disseminate တင်ထားတဲ့အပိုင်းမှာလည်းရှိမယ်တိချက်တင်ထားတဲ့အပိုင်းမှာလည်းရှိမယ်တိချက်တင်ထားတဲ့အပိုင်းတော့တိချက်ဒီနေ့ပြန်ပြီးတော့ပြောပေးမယ်နော်အဲ့ဒါဒီလို terms တွေအဲ့ terms ကတချို့ဟာတွေကကြတော့literature နဲ့ပတ်သက်တဲ့ terms တွေဖြစ်ပြီးတော့မှတချို့
Hello? sorry ดิฉันไลน์จะออกไว้คนละเบที่เราจะอะไรเนี่ยว่ากี่ point คีย์พอยต์นี่เนาะอ๋อ yes ไอ้คีย์พอยต์นี่แล้วส่วนใหญ่ดิฉันฟังแล้วปวดหัวเลย figurative languages ตัวเรียกภาษาอะไรตามไม่เข้าใจเนาะถ้าสมมติตัวเจ้าบลูมี่รู้อย่างเลยบลูมี่มาเลยสมมติ matching เราไปหลังมาแต่พอที่จะตีทางผิดรู้อย่างเลย matching ဆိုတော့ပြောချင်တာဒီဒီဘက်မှာအဲ့ terms တွေပြထားမယ်ဒီဘက်မှာ three definitions ဒါမှမဟုတ်လို့ရှိရင်တို့နဲ့ပတ်သက်တဲ့ example တွေအဲ့ဒါတွေကို matching ပြန်လုပ်ပိုင်းမှာရှင်ဒါဆိုရင်တို့ရဲ့သဘောတရားတို့ကဘယ်လိုသုံးတာလဲတို့ကဘာတွေလဲဆိုတာသိရင်ဖြေလို့ရပြီဒါပေမဲ့မရောသွားဘူးလို့လို့ပါနော်ရမလားရှင်ဟုတ်ပါမယ်နော် okay ဒါဆိုရင်အဲ့တော့ chance ရဆိုအားလုံး၄ခုပြောပြီးသွားပြီနော်လေးခုရယ်နောက်ပြီးကြတော့ discourse marker discourse marker ကလေ dictionary တင်ထားတဲ့အပိုင်းမှာဖြစ်နေတယ်အဲ့ဒါကြတော့လေ unit 3မှာလာမသိပါဘူးနော် discourse marker ကြည့်ထားပြီးမယ်အဲ့တော့ discourse marker ကတော့ဘယ်လိုမေးလို့ရလဲဆိုတော့ sentence တွေပေးထားပြီးတော့မှအဲ့ discourse marker တွေတုံးပြီးတော့ sentence တွေဆက်ပေးပါဆိုတဲ့ပုံစံမျိုးနဲ့မေးလို့ရတယ်ဒါမှမဟုတ် blank ဖတ်ထားလို့ရတယ်နော်ဒါဆိုရင် discourse marker တွေတစ်ဆက်ကြည့်ထားပြီးပါ discourse marker actually they are connecting words ဆိုတော့ not to connect the two idea to connect the two sentences to connect the two phrase or the two clauses အဲ့ဒီကောင်လေး discourse marker ဒါဆိုရင်အားလုံးပေါင်း discourse marker ပြောပြပါနော် 1 2 3 4 5 5ခုပြောပြပါနောက်တစ်ခုကကြတော့ prefix suffix prefix suffix ကကြတော့ discussion ပြီးတော့လို့ထင်တယ် global သင်္ဟောင်းကဟုတ်ပြီနော်အဲ့ prefix suffix ကကြတော့ original words သူ့ရဲ့ root word ကိုပေးထားမယ်ပေးထားပြီးတော့မှ prefix ဆက်စီခြင်းလို့ရှိရင်ကြတော့ပေါ် instruction မှာတခါလေးပေးထားမယ်သင်လျော်တဲ့ prefix ကိုဆက်ပေးပါဒါဆိုကျတော့ sentence ရဲ့အနေထားကိုမူတည်ပြီးတော့မှအရှိတ်က prefix ပါကိုဆက်ပေးရမှာလေ multi set မှာ and set မှာ in set မှာ il လား ir လားဟုတ်ပြီနော်အဲ့လိုဟာမျိုးတွေလိုက်ပြီးတော့ဆက်ပေးရမှာရှင်ရမယ်နော်အကယ်၍ဒီဆက်က services ဆက်စီခြင်းလေဆိုလို့ရှိရင်ကြတော့သင်လျော်တဲ့ services ကိုဆက်ပေးပါဆိုပြီး original words ကိုပေးထားမယ်ဒါဆိုကျတော့အဲ့ကြောင့် grammar ကိုကြည့်ရမှာဒါဆိုရင်ဒီချက်ပေးထားတာထားရချက် buff ကိုပေးထားတယ်ဒါပေမဲ့ဒီချက် adjective လို့ခြင်းနဲ့ noun လို့ခြင်းနဲ့ဆိုလို့ရှိရင်အဲ့ဒါကိုသူကပြန်ပြီးတော့မှပြောင်းပေးရမှာ sentence ရဲ့အနေထားဒီကောင်က noun လို့ရတာဒီကောင်က buff လို့ရတာဒီကောင် adjective လို့ရတာဒီကောင် adverb လို့ရတာဆိုတော့ပြန်ပြီးတော့မှ word form လေးကိုပြန်ကစားပေးရမယ်အဲ့လောက်ပဲ prefix suffix ကရမှာရှင် yes နောက်တစ်ခုက model buff model buff က unit 2မှာဒီစရို exercise book မှာလောက်ခဲ့ဟုတ်တယ်နော် well was she should can come my mess အဲ့မှာ need to ပါမယ် have to ပါလာမယ်နောက်ပြီးကြောင် ought to ပါလာမယ်အဲ့မှာတစ်ခုနဲ့တစ်ခု sense နည်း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 လေးစီကွဲဒါဆိုကျတော့ sentence ရဲ့အနေထားကိုကြည့်ပြီးတော့မှ possibility ကိုပြောချင်တာလားဒါမှမဟုတ် uncertainty ကိုပြချင်တာလားဒါမှမဟုတ် ability ကိုပြောချင်တာလားအဲ့ပေါ်မူတည်ပြီးတော့ can ထည့်ရမလား might ထည့်ရမလား could ထည့်ရမလား had to ထည့်ရမလား ought to ထည့်ရမလားကိုယ့်ကိုပြန်ရွေးမယ်ဒါဆိုအဲ့ရဲ့ key points ကိုသိထားစီထားမှရမှာပေါ့နော်အဲ့ဒါ unit 2မှာခင်ဗျာပါတယ်နော်ဒါဆိုရင်ကြည့်စရာကုန်ပြီအဲ့ဒါပဲကဲဗာမေးစရာရှိသေးတယ်ကျ item အားလုံးပေါင်း1 2 3 4 5 6 7ဟမ်1 2 3 4 5 6 7ခုနှစ်ခုပြောသွားတယ် item အားလုံးပေါင်းခုနှစ်ခုပြောသွားတယ်အဲ့ဒီမှာဗာမရှင်းတာရှိသေးလဲနည်းနည်းလေးပြန်ကြည့်ပါနော်ချို writing right writing မပြောရသေးတယ်မင်းတို့လောလောဆယ်အဲ့ grammar ဘိုင်းနဲ့ forget ဘိုင်းကိုပြောနေတာ grammar forget မှာ item ခုနှစ်ခုမေးပြောပြီးသွားပြီအဲ့မှာဗာမေးပြရှိသေးတယ်ရိုက်တင်းနဲ့ reading နဲ့ listening နဲ့မပြောရဘူးအဲ့ပြောမယ်ဆန်းဆန်း
ไม่ใช่อยู่ไม่ใช่หรอเนาะจะได้อยู่หรอโน้ตไม่ใช่เนาะทีนี้เราก็เราไม่อยากสิรู้ใช่เปลี่ยนพี่ก็เปลี่ยนจ้าแล้วเพราะว่าฉันรู้ว่าพี่น้องยากเราเลยตลอดเลยพี่ทาลูกเชนเส้นยาไม่ด้วยจะมาเป็นเลยมาจะบอกเลยเราจะมาเส้นยาเราไม่แข็งนะไม่ใช่คุณเอามีได้เนาะไม่ลาบียวมาตลอดเลยพี่ลาลูกอ่ะไอพี่ทาไอพี่ลาเชสเสร็จวิวเองก็เปลี่ยนพูดเนาะดีละไอจ้าเกถ้าส่วนอีกคนหนึ่งช่วยได้ไหมไรจริงไรจริงปุ๊บเซนต้องคุยจีออกไหมปุ๊บเซนต้องคุยจีออกไหมว่า arguments writing arguments writing review writing story writing ไอ้ตรงกูเว้ย arguments writing อ่ะตัวเย key point อ่ะ page number 27มาชี้ review writing อ่ะ page number 61มาชี้ story writing อ่ะตัวเย components declaration ฮะพี่นะ instruction ที่ทำไปพี่อยู่เว้ยใช่ไหมเนาะถ้าส่งยี writing ยาวไปได้ใช่ยาดีว่าไม่ยาดีเปล่าพี่อะไม่ยาดีหรือเปล่าล่ะจ๊ะซ้อนอะไรบ้าอยู่อ่ะมาจ้าเลย arguments writing arguments writing ด้วยส่งยี two key point two key point สาเปียวจะนางอะไอ arguments writing ยี่รู้ใช่ไอเฉดเด็กของบ้าไหมอ่าไอขาลิวเราจะทำไปดูเลยไอ components อาจารย์ตุ้ยท่า explanation อะไรยาวไปหรือเปล่าจ๊ะนะอ่า arguments address solution page number 27มาชี้ now review writing ส่งยี page number 61มาชี้ story writing อะไรคีย์ไม่ใช่อ beta instruction อะไร story ย์ component อะไรนี่ไปอยู่ไม่ใช่อ่าเดี๋ยวเจอนะที่ให้ยาวไปนะจ๊ะเอายาวอ่ะยาวไปโอเคถ้าส่วนใหญ่ writing เจ็บเอาไปยาวไหมใช่ yes โอ้เอายาวไหมโอเคถ้าส่วน reading reading อาจจะมาเป็นเพื่อน practice ไปไหมทีนี้เฉยเราเลยทีนี้เราไปไหมทีนี้เรา revision เปลี่ยนรอบต่อเชนเล่าอะไรเยอะกว่าบ้างไว้ทีนี้มาเล่าอะไรมันได้เพียงเราไหม listening เราไปมันได้เพียงเนาะ listening เนี่ย reading เนี่ยมันได้เพียง practice เราไปไหมมันได้เพียงได้ยังไงจะเลยทีนี้เราจะ revision ที่แต่ในตอนเราไหมเรา reading ก็คล้ายรู้ไหมนับบูลามะนับบูเรียนนับบูแค่เดียวบูหรือเดียวทำมาบ้างเนาะนั่นเซบูลามะที่ว่ารู้ใช่ไหม listening นั่นเซบูทำอะไรในเซลล์ลาไหมไอเดมก็เราเซลล์ลาไปพูดง่ายๆแต่ทุกคนนั่นแบบว่าเนาะแต่ you have to be careful with the spelling and you have to be careful with the grammar นะที่ช่วยทำให้คุณมาเยี่ยมไลน์นะ Wi-Fi มาเก้าหนูเชียร์เองจะอะไรกันอ่ะแต่ทำไมดีอ่ะทีนี้ recording เลยอ่ะซาลี่อ่ะนี่เตียนจีบีเนาะทำไมอ่ะซาลี่ทำไมเนี่ยเหลือวะว่าเราบอกไปไม่เนี่ยสังคมเนี่ยเราบอกไปใช่เปล่าเนี่ยจริงเนี่ยสิเนาะว่า exam เอาค่ะ component เลยเปล่าเนี่ยมั้งเนาะเอาใหญ่เชียร์ครับโอเคอ่ะเลยจะจีบีว่าเดี๋ยวอ่ารอเสร็จเปียวไหมเนาะ the revision of the sign the revision sign เปียวอินอะไรเสร็จเปียวไปไหมเนาะอ่ารอ reading writing มันได้เพียงลงไหมอ่ารออ่ะไม่เปียวเนี่ยเนาะกว่า listening 20 reading 20พี่ว่าอย่าง writing writing อาจจะอ่ารอเลยที่จะเปียวทำไปได้เนาะarguments review เนี่ยมีไหมส่วนใหญ่สังเกตแบบพูดละไหมถ้าส่วนใหญ่จะรอ grammar มาพี่ต่างกันมันพูดละไหม story writing ส่วนใหญ่เนาะ20ละไหม grammar มา20พูดละไหมอ่าเปลี่ยนมี adjust เปลี่ยนลงไปไหมเนาะมาแล้วสอน story writing เนี่ยหกปงเซนนักกว่ามาดูหกปงเซนนักกว่าจะในสล้องยี่ยี่อะไรเนี่ยเนี่ยเลยไหมเนาะอะไรจะมาลงแล้วแม่ก็อะไรเนี่ยเนี่ยมาบอกงั้นแม่เรากว่ามาบอกดูนักกว่าแล้วไอ้ต้องกูเรียนจะครูบอกอ่ะ exam format ไหมถ้าสอน exam format มาบอกไม่ได้สิดีเลยไม่ใช่เราเลยอยู่สบายไหมเนาะครับครับอ๋อโอเคถ้าสรุปวิชาสามอีกแต่น่าสะสมเลยแต่น่าสะสมเลยจะชั่วโมงยาวไปสะสมแล้วเนาะชั่วโมงยาวไปมีอะตรงมีมาสอชั่วโมงยูนิตทูอันนี่สามเลยเจอ
unit 2ကဆောင်မယ်လို့ဆိုရအောင်ဆို unit 2မှာ unit 2မှာကျွန်တော်ကြည့်စရာ terms အဲ့ပါလေ grammatical terms တွေအားလည်းဆောင်လိုက်ဒီမှာသက်သက် grammatical terms တွေပါတယ်နော်အဲ့တော့ key ထဲမှာမပါတာလေဒီကောင်လေးတော့ရှိနေမယ် triple construction rules of 3ဒါမှမဟုတ် three of a kind လို့လည်းခေါ်ရဟုတ်တယ်နော်အဲ့တော့ what is triple construction triple construction ဘယ်လိုဟာမျိုးပြောရလဲမှတ်မိလား what are triple construction อ๋อสร้างได้จ้าล่ะแต่ว่าตัวเนี้ยเอาไปไว้เลยไปนี่จ้าล่ะแต่ว่าจะมาไปเปล่าล่ะเป็นซะสร้างได้ล่ะ triple construction นี่ไม่มีล่ะถูกถูกถูจ้ากอย่างตะคูเลยคอนเทนต์ตะคูเลยก็จะ3မျိုးเนี่ยจินจ้าล่ะเนาะปูပြီးတော့มา emphasis ปูไปรู้อย่างเงี้ยเพราะฉะนั้นปูပြီးတော့มาเนียนตาเช่นตาชินเล่นตัวเสียเลยจ้าหมดเลยพี่เนาะอ่ะทีมาสรุปเราขอแต่ขอแต่ drink สูเรไอเดียตะคูเลย item ตะคูเลยก็เปลี่ยนย้อนน่ะ fizzy sweet and brightly color ဒီကောင်นี่ဆိုတော့ triple construction ပဲဟုတ်တယ်เนาะဒါဆိုရင် triple construction တစ်ခုရှိမယ်ဒါက grammar terms terms နဲ့မှာပါသွားလိမ့်မယ်ဒီကောင်ကเนาะဒါဆိုရင်ဒီဘက်က triple construction ပေးထားလို့ရှိရင်ဒီဘက်က example sentence နဲ့ပဲဖြစ်ဖြစ်သူ့ရဲ့ structure နဲ့ဖြစ်ဖြစ် definition နဲ့ဖြစ်ဖြစ်ချိန်ပေးနိုင်ရမယ်เนาะအဲ့တော့ triple construction တစ်ခုရှိမယ် binomial base ရှိမယ် antithetical base ရှိမယ်ဒီမှာကျတော့နောက်ထပ်နှစ်ခုเนาะဒါက key point တွေမှာပါတယ်အဲ့တော့ binomial base and antithetical base binomial pairs or antithetical pairs or they both are extreme form of collocations အဲ့မှာကျတော့ binomial pairs က similar ဖြစ်တဲ့ idea တစ်ခုကို and နဲ့ခံပြီးတော့သုံးတာအဲ့ကောင်ကကျတော့ synonym ပေါ့နော် synonym မျိုးဆိုတော့ and နဲ့ခံပြီးတော့မှသုံးထားတာအဲ့ဒါက binomial pairs ဒါမှမဟုတ် antonyms တွေ sentence ပဲစလုံးရှိရ different opposite words တွေ antonyms တွေပါ right antonyms တွေကိုကျတော့ pair up လုပ်ထားတယ်များသောဖြင့် or နဲ့ခံနေကြရမှာဟုတ်တယ်နော်အဲ့တော့ trip or tree အဲ့လိုဟာမျိုးအဲ့လိုဟာမျိုးကျတော့ antithetical pairs လို့ခေါ်တာအဲ့ဆိုကျွန်တော်ဒီဘက်မှာ3ခုရှိမယ် triple construction binomial pairs antithetical pairs ကြမှာရှင် Yes. ရမယ်နော်ဒါဆိုရင်ကျတော့ binomial pairs antithetical pairs အဲ့နှစ်ကောင်လေ terms ထဲမှာလည်းပါနိုင်တယ်ပြီးတော့သူကဘာမှလည်းပါအောင်ပါလဲ collocations မှာလည်းပါမှာမှတ်မိလားဒီဥစ္စာလေးဒီရက် 1 ဒီရက် 2ထိထားရမယ်ရှင်အဲ့မှာပြန်ကြည့်ပေးပါတယ်ဆိုပြန်နှွေးပေးပါတော့စာလေးကောင်းတယ်ကွာတချို့ကလည်းပြန်ကြည့်ပြီးသားဖြစ်နေတယ်တချို့ကလည်းလုံးဝမကြည့်ရသေးတာဖြစ်နေတယ်လုံးဝမကြည့်ရသေးတဲ့နေအကြီးကပေါ့အဲ့ဒါလေးပြန်ကြည့်ပြီးတော့ဆိုမေးကြရှင်းတစ်ခါမေးဘာလို့လဲဆိုတော့ဒီလို blank ပုံစံမျိုးနဲ့လာနိုင်တယ်လို့အတိတ်ပဲပေးပြီးတော့လည်းပြန်ရေးခဏမျိုးဖြစ်နိုင်တယ်နော်အဲ့လိုဟာမျိုးပေါ့ collocation သုံးပြီးပြန်ရေးပြပါဒါမှမဟုတ်လို့ရှင်ဒီ collocation ကို fail လုပ်ပေးပါ complete လုပ်ပေးပါအဲ့လိုပုံစံမျိုးနဲ့လာရင်လည်းတော့ကြမလို့နံပါလဲဟွာနဲ့ pair side တွဲမှတ်မိနေရမယ်အဲ့ပြောချင်တာ expression နဲ့သိရမယ်သူတို့ရဲ့အတိတ်ဘယ်ကိုလဲသိရမယ်ဒါပေမဲ့တချို့ဟာဆိုဆွေရန်ဆာဝါဆိုလို့ရှိရင်ကျတော့ဒီကောင်ကကျတော့ expression သိရင်ရပြီဟုတ်တယ်နော်သူ့ရဲ့ဟွာသူ့ရဲ့ deep meaning မရှိဘူးဟုတ်တယ်မလားဒါပေမဲ့ဒီလိုဟာမျိုးဆိုတော့ down and out ဆိုလို့ရှိရင်ကျတော့သိရမယ်ဒါဆိုကျတော့ idiomatic meaning ရှိသွားရင်သူစီမှာကျတော့နော်ဒါဆိုရင်ကျတော့တွဲသုံးတဲ့အတိတ်ဘယ်လဲသိရမယ်အတွဲလိုက်လည်းမှတ်မိနေရမယ်အဲ့တော့ one နဲ့ two မှာမေးကြခြင်းတစ်ခါလည်းမေးပါแกเราไม่จำอยู่เลยซะแล้วไม่จำซะอ่ะนอกจากพอสมมุติว่า terms อ่ะเสร็จเลยตรงบลูต้องลงอย่างเลยสรุปหาจะทําให้เปล่าไปได้เนาะ ellipsis
ဒါဆိုရင်ပါပြီးသွားပြီအဲ့တော့ဒီဟာရရတော့ unit 1မှာပြန်ပါမယ်နော်ဒီ summary မှာပါမယ်ခင်ဗျ understatement တော့ understatement ဆို hyperbole ရဲ့ sentence ပါတော့နော် now irony တော့အဲ့ဒါရ unit 1မှာပြန်ပါလိမ့်မယ်လို့ကြည့်ပဲနော် alternation တော့ now metaphor metaphor ဆက်ပြီးထားတဲ့အဲ့ sign နဲ့မှာပါတယ်ဒီရဲ့အဓိပ္ပာယ်နော် substrate metaphor extended metaphor တို့တစ်ခါပြောထားပြီးသားအဲ့ဆိုရင်ဒီမှာကျွန်တော်ကြည့်ကြအောင်အာဒီမှာဒီကောင်ရှိမယ်ဒီဟာလေးကြည့်ထားပြီးဒီကခုနပြောရဲတာ cancel your ability ကိုပြရဲနော် permission ကိုလည်းပြနိုင်သေးရဲဟုတ်တယ်နော်ဒီအခါကျတော့အောက်မှာ possibility နောက်ပြီးကြတော့ needs ဆို necessity ကိုပြရဲ must ဆိုရင် definite or imperative ကိုပြောချင်တယ် has to ဆိုလို့ရှိရင်ကျတော့ consequences ပါလာတယ် ought to ဆိုလို့ရှိရင် duty ဆိုတဲ့ sense လေးပါလာတယ်အဲ့ဟာလေးဒီပါမယ်ဆိုဒီကောင်လေးတော့ကြည့်ထား moreover ပါလာ moreover ဖြေဖို့လို့အတွက်ဒီကောင်ယူကြည့်ထားမယ်ဒီကောင်နားလည်းမဖြေလို့ရမှာနော်အဲ့ကျတော့ workbook မှာလည်းဖြေထားပြီးသားအဲ့တော့ဒါဆိုရင် unit 2မှာကြီးစရာကအဲ့ဒါအကုန်အဲ့မကုန်သေးခဏလေးအဲ့ဒါရှိမယ်ပြီးသွားရင် writing အတွက်တစ်ခုရှိမယ်ဒီကောင်းနဲ့မအောင်မယ်နော်ဒီကောင်း arguments မှာသုံးရမယ့် vocab နဲ့ sentence type ဒါအစစ်ရှင်းထားပြီးသားဒါကသိပြီးတော့မှတ်စရာမလိုပါဘူးဆိုတော့သုံးတဲ့ words တွေဒီ extreme words တွေဖြေရမယ်ပြီးသွားလို့ရှိရင် sentence type ကကြတော့အာ complex မဖြေအောင်နော် common sentence ပုံလို့ရတယ် simple sentence ပုံလို့ရလို့ပြောထားတယ်အဲ့တော့အဓိကကြည့်ရမှာဒီကောင်းကြည့်ရမှာဒီကဒါက writing the tips ဒီပုံစံတိုင်းပြမယ်ဒီပုံစံတိုင်းမလာလို့ရှင်အမှတ်ရှုံးပါတော့နော်သူကဒီပုံစံတိုင်းနဲ့ညှိခိုင်းထားတဲ့ကြောင့်ပေါ့ဒါဆိုရင် unit 2မှာကြည့်စရာဒါအကုန်ပဲရှင် So is there any question for unit 2 No No ရှိသေးတယ်ရှိသေးဘူးဆိုတော့ဘယ်တော့ရှိမှာလဲဒါမှမဟုတ်လည်းတိပဲကျန်ပါတော့နော်ဘယ်နေ့ဘယ်နေ့လာမင်းမလို့စိတ်ကူးထားလဲဟုတ်ချိုးသိပြောပါရှင်ဟိုအခြေအရှင်မတ်စထရက်ချာကဟိုအာချိုးသိအပြီးနောက်ကအတန်နေစုနေတယ်ရပြီရပြီရပြီဘယ်လိုရှင်ရပြီရပြီ arguments structure တိကျရအရင်ဆုံး against ကိုရေးပြီးမှ for ဟုတ်တယ်ဟုတ်တယ် for ရေးပြီးမှ against ရဒီမှာလေးပြောထားတယ်တနည်း against ကိုရင်းရမှာဟုတ်တယ်မလား points against your case present and first ပြီးတော့မှ dismiss ပြန်လုပ်ချပြီးတော့မှကိုလို့ကိုပြောချင်တဲ့ points ကိုနောက်မှပြန်တင်ပြဟုတ်တယ်မလားပို့ပြီး convince ဖြစ်တဲ့ idea ကိုပြန်ပြီး support လုပ်ပြီးပြန်ပြောတာနော်အဲ့တော့ against လောက်အရင်ရောက်တယ်ပြီးတော့မှအဲ့ကောင်ပြန် business ပြန်လုပ်ချာ business ပြန်လုပ်ချာဆိုပြောချင်တာကိုအနောက်ကပေးတဲ့ opinion ဆိုပို့ပြီး convince ဖြစ်တဲ့ပို့ပြီး strong ပို့ဖြစ်တဲ့အဲ့ဒါပြောချင်တာနော်ဟုတ်တယ်ပြီးတော့ yes ဒါပဲဟုတ်တယ်နော် Okay is there any more question question ရှိသေးလားမရှိတော့เนาะမရှိတော့လို့ထင်တယ်။ဒါဆို unit 2ပြတ်သွားပြီ။အကြည့်ကြများလာဆို unit 5မှာရှိနေမယ်။ဟိုကတုတ္တရောက်ပြီเนาะတုတ္တမိလာတာမမိတော့ဒီနေ့ recording ကိုတော့ပြန်ကြည့်ပေးကြအောင်เนาะမမိတဲ့လူတွေလေ။ဘာလို့ဆိုဒီနေ့ revision အကုန်ပြောပေးသွားတာမို့လို့အဲ exam format တွေရောเนาะ။ဒါဆိုကျွန်မတို့နောက်ထပ်ဆက်ရှင်းခါကျွန်မဒီနေ့အညုပ်ထွက်တော့မှာ။ဘာလို့ဆိုဒါ3ချိန်မြောက်ရှင်းတာ။မနေ့ကအဲ့အဲ့ကိစ္စရှင်းနေရ။စမက်နာလို့ရနေပြီ။ပြန်ကြည့်ရပါလားလေအားကြောင့်ဟုတ်ဟုတ်ပြန်ကြည့်ပေးပါနော်ကဲဒါဆိုလို့ရှိရင် unit 2ပြက်ပြီနော်ဒါဆို unit 3ရကြောင့် summary ဘက်မှာ unit 3ရလို့ဆိုခုနကပြော discuss မှာကဒီမှာဖြစ်နေမယ် I think so ပြန်လာတော့ဘယ်လိုလဲမှာကဆိုကျွန်တော် terms နဲ့တုံးချလာ terms နဲ့မှာပါမယ်လို့ဒီကောင်လေးအားဆိုလို့ကျွန် discuss မှာကဘာဟာပြောရလဲဆိုတော့ဒါဆိုလို့ကျွန်တော်ဒါ grammar terms တွေမှာပါပါလိမ့်မယ်နော်ဒီကောင်အဲ့တော့ terms ကတစ်ချက်ပြောသွားတဲ့ဟာတစ်ချက်ဘက်မှာရှိလို့တစ်ချက်ပြောသွားအောင်ကျန်တဲ့ဟာ dictionary ဘက်မှာရှိရဟာဘာ dictionary ချင်းထားပြီးသားဆိုတော့အဲ့ဟာအဲ့ဒါလည်းကြည့်ရမယ်ဒီနော်အဲ့အကုန်လုံးပေါင်းပြီးတော့မေးမှာဆိုတော့သင်ထားသမျှ unit တွေအကုန်လုံးတည်းကဒီ key points တွေအဓိကနော် key points တွေထားပြီးတော့ tips တွေလာမသိအဲ့ကောင်လေးအဲ့ဒါအရဒီ summary ဘက်ကဆိုတော့ဒီချက်ပြောပြီးသားဖြစ်မယ်လို့ထင်ပါတယ်။နောက်တစ်ခုက unit 5 unit 5 4 ကျော်မတင်ပါအောင်နော် 4 ကျော်ရဲ့ထင်တယ်
5မှာနည်းနည်းကြည့်စရာများမယ်သူကပါဆို EDM တွေရော collocation တွေရော proverbs တွေရောအကုန်လုံးပြတ်သိပ်ထဲထားဆိုတော့ကျွန်တော်အဲ့မှာတော့အကုန်ကြည့်လို့ရမယ်Okay, facing the future. I'm facing the future ရဲ့မှာလေးတကယ်ပြောချင်တဲ့ဟာလေးရှိရဒီမှာ in the nick of time တင်တော့ပြောတော့ပြောပါနော် in the nick of time လို့ပြောကြ hide and try ဒီကောင်တွေ idiom တဲ့ expression တွေ idiom တွေမှာထည့်ပေးလို့ဒါကြီးကောင်တွေอ่ะနော်နားပါလဲ popcorn entertainment လို့ပြောဒီကောင်တွေတင်တော့ပြောသွားဒီအောက်မှာပါတဲ့ words တွေ in the nick of time at a safe distance at a safe distance ကဒီကောင် collocations တွေမှာပါလိမ့်မယ်နော် hide and try pay to pay for a part and parcel part and parcel ကကျွန်တော် unit 2ရဲ့ workbook ထဲမှာလည်းပါတယ်နော် part and parcel ဒီကောင် idiom now ဒီကောင် EDM and ဒီကောင်တွေကကျွန်တော် collocations တွေနော်ဒါဆိုရင်အဲ့ဒီ words တွေရှိမယ်နော်နော် over the top လို့ပါမျိုးဒါလည်းကျွန်တော် collocations တွေပဲအဲ့ဒီကောင်တွေရှိမယ်ပြီးသွားလို့ရှိရင် key point ဆိုတာကျွန်တော် grammar terms ဆို collocation collocation ဆိုဘယ်လိုဟာမျိုးပြောရလဲ grouping of words in the same order that habitually appear together to remember as a whole phrase ဒီကဒါသူရဲ့ key လေးပဲသူရဲ့ definitions ပေါ့နော်အဲ့မှာကျပါတယ် zero tolerance to once upon a time to bring with jealousy အဲ့ကောင်တွေကလည်း workbook မှာပြန်ပါတယ်သူက workbook မှာကြည့်ကြပုံများတယ်ဟုတ်တယ်နော် collocations အဲ့တော့ဒီကောင်တွေကြည့်ထားအောင်မယ် participle cases See one, two, three, four. ไอ้กล่องนี่ก็ไปนะอ่ะเดี๋ยวดูแล้วเขียนทาไปตาพี่ก็ว่าอธิบายเลยบอกทาไปตาอ่อเนเน่นี่ก็เปลี่ยนแปลงไปได้มั้ยทาไปเจอจะมาสมมุติเช่น foregone conclusion ถ้าเจอว่า collocation อ่ะเนาะ neither high nor a hair of him ที่กล่องนี้ collocation crystal clear collocation the best of all the best of both was collocation when all is All is said and done, collocation. The sooner the better, collocation. Better late than never. Actually, that is Proverbs. The Gong Proverbs number body Gong At your earliest convenience, your earliest convenience, the Gong collocation. The heart of the matter, remember. Part of the matter, the most important part, part of the matter. That's the most important part. That's the sorry, idiomatic expression. Number IR, don't worry, it's B O and N O. I'm not B O and N O. Now, zero tolerance, the collocation. Seeing is believing, the proverbs. All white tails, the all white tails got idiom never bomb. အဲ့အတွဲလိုက်ပြီးတော့ကြည့်ထားမယ်ပြီးရင်သူတို့ရဲ့ဆိုလိုချင်တဲ့ meaning ကိုလည်းသိရမယ်ဒါဆိုနံပါတ် 1 မှာလေဗာမေးတရားရှိနိုင်အဲ့မှာ machine နဲ့ဒါမှမဟုတ်အဓိပ္ပာယ်မသိတဲ့ကောင်မျိုးပါလားwife's tail masa white maga apostrophe IVES apostrophe. IVES S apostrophe to me. Bye. Apostrophe bye, no? teacher a meaning xin bia lu ya la အဲ့ရ meaning က all wives တွေကကျွန်တော်အမှန်တော့ဟိုပါလေ for example example ရပြောမယ်ဆိုကျွန်တော်မြန်မာမှာဆိုလို့ရှိရင်တရားမလားညာဘက်လက်သေးမညာရဘူးအဲလက်တိတ်တက်တယ်အဲ့လိုဟာမျိုးပေါ့ကျွန်တော်ထားတော့ traditional belief တွေပြောတာ traditional belief ပဲဒါပေမဲ့ဒါလို့ရတာဖြစ်မယ်ဆိုတော့ scientific explanation မရှိဘူး logically မရှင်းပြနိုင်ဘူးဒီတိုင်းပဲဆိုတော့အရင်တော့ရှေးရိုးစင်တာမို့လို့ယုံကြည်ကြတဲ့ belief တွေကိုအဲ့ all wives တွေဆိုခေါ်တာညာမရှင်းဟုတ်
မင်းစားပြီးမလားအိတ်နေတယ်ထမင်းစားအမွေဖြစ်တတ်တယ်တော့လေးဒီအမအဲ့လိုမျိုးလေးလေးအဲ့လိုမျိုးခွာရှင့်ကဲဒါဆိုမေးကြရှိသေးလား1မှာမရှိရင်ဒီစတူးသွားတော့မယ်ဆက်သွားပြီနော်အဲ့ဒါဆိုโอเคအဲ့တော့နည်းနည်းလေးဟိုပြန်ခွဲချင်လို့ပါမယ်နော် collocation လို့ AAM ပြန်ခွဲမယ်နော်ဒါကသင်ထားတာလည်းတိတ်မကြသေးဘူးဆိုတော့ရကြမယ်ပဲပြန် manage the asset between cup and lake ဟုတ်တယ်နော်ဒီကောင်ဟို proverbs ဒါဆိုဒီကောင်ယူပေးထားပြီးတော့မှ explanation ပြန်ရှင်းခိုင်းတာမျိုးဒါမှမဟုတ် explanation ပေးထားပြီးတော့မှဒီ proverbs ကိုပြန်ရေးခိုင်းတာမျိုးဖြစ်နိုင်တယ်ဒါဆိုကျွန်တော် proverbs တွေလည်းချက်ထားမယ်ထင်တာပါပါတယ်နော်သူတို့ရဲ့အဓိပ္ပာယ်နဲ့သူတို့ရဲ့ expression နဲ့တခါတွဲပြီးတော့မှတ်ထားရမယ်တွဲပြီးချက်ထားရမယ်အဲ့ကောင်တွေရောချက်မှားရမယ် MFP လဲ proverbs လဲ don't cook your chicken before they hatch ဒီကောင်လဲဒီကောင်လဲ proverbs ပဲ now ဒီကောင်ကတော့ idiom ဟုတ်တယ်နော်ဒီကောင်ကပဲဒီကောင်ကတော့ idiom a wolf in sheep clothing သူကောင်ရောက်ဆောင်ထားတဲ့လူဆိုဟုတ်တယ်နော်ဒီကောင် idiom now feel like a fish out of water ဒီကောင် idiom ဒီကောင်လဲ idiom လဲ if you feel like you didn't belong here you can say that like, I feel like a fish out of water right so that is idiomatic expression now bizarre or keep a stiff upper lip ဒီကောင်လဲ idiom ပဲ you didn't show your emotions နောက်ပြီးကြတော့ pull your thoughts up အဲ့ဒါလည်း idiom ပဲ pull someone's thoughts up means someone's needs to improve their skill နောက်ချီရတော့ကျွန်တော် proverbs ဆီမှာ global မှာလည်းပါတယ်ဒီကောင် proverbs နံပါတ် h လည်း proverbs ပဲနံပါတ် i proverbs ပဲနံပါတ် j proverbs ပဲရမယ်နော်နံပါတ်3 3ရဲ့ a က idiom ဘာ for cutting up his note ဟုတ်တယ်နော်ဘောကဒုက္ခပေးနေတဲ့သူမျိုးလို့ပြောချင်တာဆိုတော့ဒါက idiom ဒီကောင် proverbs ဒီကောင်လဲ idiom ပဲဒီနှစ်ခုကတော့မကြည့်နဲ့တော့ဒီနှစ်ခုကရှင်းလေရှုပ်လေပဲနှစ်ခုကအစ်မလေးစပြန်ပေးနေတဲ့အတိုင်းပတ်သွားမှာဆိုနံပါတ်4 one belly up အဲ့လေးပဲဖြတ်ပြီးတော့ချက်တော့မယ် one belly up means something went wrong no someone was very in someone face about something means someone is very aggressive about something ဒါလည်း idiom ပဲ if you can't stand the heat get out of the kitchen so if you can't deal with the situation just stay away from it ဒီမှာတော့ဒါလေးပဲဖြတ်ယူတော့မယ် bottom lineThe bottom line is that. Right? The bottom line is that me. The outcome is that. As the outcome go idiom level ပြောလဲဆိုရင်ကျွန်တော် bottom line လို့ပြောရတယ်နော် Now we are of order for them. And that is not their authority, right? It is down to someone means it's someone's responsibility. ဒါလေးပဲဒီထိပဲကြည့်မှာ။ရလားရှင့်။ပြန်ကြည့်ပေးအောင်ဆက်ရှင့်နော်။ရရ okay.တရားလိုင်းမကောင်းလားကင်မရာပိတ်သွားပိတ်မကောင်းပဲဒါဆိုရင်အဲ့ထိပ်ပါမေးရရှိတယ်မရှိအောင်နော်မရှိပါဘူးကြည့် Okay.ဆိုရင်ပြန်သွားရမယ်နော်အဲ့အဲ့ရကျွန်တော် collocation အကုန်လုံး fight တဲ့မှာအကုန်လုံးရောသမမွေကြီးပါထားတာဆိုတော့အဲ့မှာလည်းကြည့်ကြလေးများလိမ့်မယ်နော် okay ဒါက writing အတွက်ကြည့်ရမယ်နောက်ထပ်တစ်ခု61လို့ကျွန်တော်ပြောလိုက်တယ်နော်61မှာ review writing ရေးလို့ရှင့်ရင်ဒီပုံစံတိုင်းမထွက်လာအောင်အဲ့ review ကတော့ဒီစပြောထားပြီးသားပဲပုံစံမင်းဒါကြီးကို review ပေးပေးပါဒီရစာကို review ပေးပါလို့ကျွန်တော်ပြောလို့မရအောင်ဟုတ်တယ်နော်အဲ့ကြိုက်ဆုံးမှုတွေတကူ review ရေးပေးပါမကြိုက်ဆုံးမှုတွေတကူ review ရေးပါအဲ့လိုပဲလာနိုင်တယ်နော်အဲ့လိုပဲလာလို့ရမှာဒီ review ကကြတော့ဒါမှမဟုတ်စာအုပ်ပေါ့စာအုပ်လည်းပေးလို့ရတယ်ကျွန်တော်ကအဖင်ကိုလည်းရေးခိုင်းလို့ရတယ်ပေါ့နော်
ဒီပါလို့ရှိရင်နောက်ထပ်ဟိုဟာ literature ဘက်က terms တွေပါလိမ့်မယ်ဒီမှာကြောက်အဲ့တော့ anti hero နော် anti hero ဆိုတာပါလေသိရမယ်ပြီးသွားရင်ပြီးသွားရင် minimalist style minimalist style ဆိုဘယ်လိုဟာမျိုးလဲဆိုတာသိရမယ် plot twist ending plot twist ending ဆိုဘယ်လိုဟာမျိုးလဲဆိုတာသိရမယ်ဒါမယ်နော်အဲ့တော့အားရကြာ literature ဘက်မှာရှိတဲ့ terms တွေအကောင်တွေကကြာဟုတ်ပြီပြီးသွားပြီဒါဆို unit 5မှာကြည့်ကြတာပဲရှိရတယ yeah ဒါဆို unit 5မှာကျော်ပါမိတဲ့ဒီက workbook ပါဆိုဒီက workbook ထဲမှာပုံရလိမ့်မယ်နော်ကြည့်ကြပါလေဆို is there any question for unit 5 မရှိပါဘူး okay ချစ်ချေရှင် anti hero ကတေချာမရှင်းပြရသေးဘူးချစ်ချေအော်မရှင်းပြသေးလားအကျောအဲ့ဒါဟိုကဖတ်သွားလား big brother ဖတ်သွားလား1980ဘလောက်လဲဘုထုနာမည်တော့မေးသွားတယ်ဖတ်တယ်ချစ်ဖတ်တယ်အန်တီဟီးရိုးဖတ်သွားတယ်နော်ဖတ်သွားပြီးတော့အန်တီဟီးရိုးဘာလို့မရှင်းသွားတာလဲနည်းနည်း breathing breathe ပြောရအောင်ဒီလိုသေချာမရှင်းရသေးဘူးအော် okay ဒါမျိုးစအန်တီဟီးရိုးကလည်းကျတော့ဗာလေဟိုကလေဗာလေ hero လည်းမဟုတ်ဘူး villain လည်းမဟုတ်တော့ကြားထဲမှာရှိအောင်ဟုတ်တယ်မလားအော် hero လောက်လည်းသူကဟိုကမဖြစ်ဘူး flawless မဖြစ်ဘူးပြီးတော့ sacrifice မလုပ်ဘူးအဲပြီးတော့ innocent လောက်မဖြစ်ဘူးသူရဲ့ character ဒါ villain လိုမျိုးလည်းသူက wicked မဖြစ်ဘူးမယုံမအောင်ပေါ့သူပြောချင်တာကတော့အဲ့ကြားထဲမှာရှိရဟောပြောချင်တာအော် anti hero anti hero or heroine is the main character in a work of modern fiction they are flawed ဒါဆိုရင်သူရဲ့ characteristics တွေကဘာရှိလဲဆိုတော့ flaw တစ်ခုခုရှိရမယ် lack traditional hero qualities အဲ့တော့ကျွန်တော် hero နဲ့ anti hero ကြားရမှာလို့တို့ကဟောဟာလေး differences တွေတော့ပြထားတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် hero မှန်တယ်များ hero တွေအရင် perfect ဖြစ်တဲ့ hero တွေကြားတာနော်သူရဲ့ quality ဘိုင်းဆိုင်ရာအရင် perfect ဖြစ်ကိစင်းရနေရဆိုလို့ရှိရင်တော့မှသူရဲ့ character ဘိုင်းသူရဲ့ physical ဘိုင်းကအရင် perfect ဖြစ်တယ်တော်တော်များများတော်တော်များဟောအားလုံးနှီးပါတယ်ဆိုတော့ကျွန်တော် hero ကိုယ်တိုင်မှာ flaw ဖြစ်နေရဆိုတော့ကျွန်တော် audience တွေနဲ့စိတ်ဝင်စားတာဒါဆိုရင်တော့ကျွန်တော် hero လောက် perfect ဖြစ်ဘူးသူတို့ဒီ flaw ရှိနေရမှာတခုခုဟုတ်ပြီနော်အဲ့တော့ heroic quality เนี่ยปัดตัดไปแล้วตะคู่คู่ฉုံยื่นเนี่ยมาเลยบอกจินน่ะถ้าเราจะตัดที่จองนาမျိုးတို့ physical powerless or beauty physical powerless ถ้าเราจะ authority ใต้ไม่ရှိอ่ะမျိုးဒါမှမဟုတ်ရှင်เนี่ยจะ beauty ใต้အရင် physically perfect မဖြစ်နေอ่ะမျိုးအဲ့လိုမျိုးဖြစ်နေလိမ့်မယ်လို့ပြောချင်တာ mentally ဒါမှမဟုတ် physically ตะคู่ฉုံနေလိမ့်မယ်ဒါမှမဟုတ်ရှင်ตะคู่คู่ပေါ့เนาะတို့ရဲ့ဒီဘာလဲ background status เนี่ยปัดตัดပြီးလို့ရှင်တို့မှာฉုံရင်းချက်ตะคู่คู่ရှိတယ်မှာဒါကြောင့်မကောင်းတဲ့အတိတ်ตะคู่คู่ရှိနေอ่ะမျိုးအဲ့လိုဟာမျိုးပေါ့ but they have enough good qualities ဒါပေမဲ့ကျွန်တော် good qualities တွေတော့ရှိရပါဖြစ်လို့လဲဆို to be sympathetic to the readers ဒါကြောင့်ကျွန်တော် readers တွေအတွက် audience တွေအတွက်ကအဲ anti hero တွေပို့ပြီး realistic character တွေဖြစ်တယ်အဲ့ဒါကြောင့်တခါလေကြောက်လို့ရှင် audience တွေ readers တွေ sympathy ကိုတို့ကပို့ပြီးခံတယ်ဟာပြီနော်ဒါကြောင့်တို့ကအဲ good qualities တွေထည့်ပေးထားတယ်လက္ခဏာကလူတိုင်းမုန်းနေတဲ့ character မျိုးမဟုတ်ဘူးသူကAre they actually helpless in a world over which they have no control and often seem as social outcasts because of their refusal or inability to conform? ဒါဆိုတို့ဘလို့တို့ဒီလိုမျိုးဖြစ်နေရတယ်ဆိုတဲ့အကြောင်းရလည်းရှိရဲ့အဲ့တော့ဒါကျတော့ society ကနေတို့ပြစ်ပယ်ထားတာမျိုး society မှာတို့ဒီအရေးပါအကြောင်းမရောက်တဲ့လူတရားမျိုးဖြစ်နေရမျိုးလည်းဖြစ်နိုင်တယ်။ဒါကြောင့်မို့တို့ကနည်းနည်း selfish ပို့ဖြစ်သွားတာအဲ့လိုပုံစံမျိုးပုံဖော်ထားတယ်။ဒါကြောင့်မို့လို့ကျတော့ reader တွေအနေနဲ့ we can sympathize them sympathy ပေးလို့ရတယ်ဟုတ်ပြီနော်အဲ့လိုဟာမျိုး and they have to struggle and endure in the course of the literary work for which the reader admire them but unlike a true hero they do not usually overcome enemies or succeed in their endeavors အဲ့တော့သူတို့ကလည်းကျတော့ hero တွေနီးတူပဲကျတော့ struggle လုပ်ရတယ်သူတို့ဟာသူတို့ဟာတော့ struggle လုပ်ရတယ်ဒါကြောင့်ကျတော့ဒီ readers တွေရဲ့စိတ်ထဲမှာ admire ဖြစ်တယ်သူတို့ sympathy ရှိရ admiration ရှိရဒါပေမဲ့သူတို့ကအမြဲ they fail to accomplish their task သူတို့ကအောင်မြင်ဖို့ပြောမယ်ဆိုလို့ရှိရင်တော့သူတို့ accomplish မဖြစ်ဘူး
တခုခုစွမ်းဆောင်မယ်လို့သူတို့ကစွမ်းဆောင်လာထားတယ်ဆိုတော့ anti-hero ဆိုရင်ဇာတ်လမ်းမှာကျရှုံးသွားတာတော့တည်သွားတာလို့အဲ့လိုမျိုးဆိုလုပ်ထားတယ်အဲ့ဒါကိုကျွန်တော် anti-hero လို့ခေါ်တာ and they make them more realistic as someone the reader can more readily identify with and stereotypical classic hero figure အဲ့တော့ဒါကျွန်တော်ပြောသွားတဲ့ပုံစံတိုင်းပဲเนาะปูပြီးတော့ relative ဖြစ်တယ်ဒီကောင်เนี่ยปูပြီးတော့ realistic ဖြစ်တယ်ခါကျဆိုဟီးရိုးရဲ့ character အရင် hero ဆန်တဲ့ခါကျဆိုတော့ reality မှာတကယ်အဲ့လိုမျိုးမရှိဘူးခါရှင်းပြောရင်အကုန် perfect ဖြစ်နေတယ်လို့မျိုးအရင်ကို sacrifice ဖြစ်တယ်လို့မျိုးမရှိဘူးဒါကြောင့်ဆိုတော့တိတ်ပြီးတော့ relate လုပ်လို့မရဘူးဒါပေမဲ့ anti hero တွေကပုံပြီးတော့ realistic ဖြစ်တယ်ဒီကောင်เนี่ยဘာဆိုဒီကောင်เนี่ยတစ်ခါကျလို့ရှင် selfish ဖြစ်တယ်ထားရကျတော့ရည်ရွယ်ချက်တူရယ်ဆိုလို့ရှင်တော့ anti hero ရဲ့ရည်ရွယ်ချက်ကသူတို့အတွက်သူတို့အတွက်ပေါ့နော်သူတို့အတွက်ပုံများတယ်အများသူငါအတွက်နဲ့သူတို့အတွက်ဆိုသူတို့ကိုသူတို့ရှေ့တန်းတင်လေးရှိရယ်အဲ့ဒါ hero sorry အဲ့ anti hero သူများအတွက်ကိုကျိုးစွန်အနစ်နာခံပြီးဆိုရင်အဲ့ကောင် hero ပဲဒါဆိုကျတော့အပြစ်မှာဘယ်လိုလူမျိုးပုံများလဲကိုတက်ကိုကြီးရဲ့လူကပုံများရယ်ကွာဒါကြောင့်ပုံပြော relative ပဲဖြစ်တယ်ပုံပြော realistic ဖြစ်တယ်လို့ပြောချင်တာအဲ့လို character မျိုး anti hero လို့ခေါ်တာဒါဆိုအဲ့တော့ Harry Potter ရဲ့ character နဲ့ပြောသွားတယ် Professor Snape right he is an anti hero in the movie နော်အဲ့လိုပြောသွားတာโอเคถ้าสมมุติยามาရှင် Yes Yes okay So is there any more question for unit 5? No No ไม่ရှိတော့เนาะไม่ရှိတော့โอเคไม่ရှိတော့ just sit ต่อတော့มาเนาะ this မှာကြတော့မှာကြပါရှိလဲ this မှာကြတော့this မှာချက်အသက်ထပ်ပြောသွားတာပါရှိမယ်ဟောရှိမယ်နော်မီတာဟုတ်တယ်နော်မီတာရှိမယ် sound device မှာဆိုလို့ရှိရင်ဒီချက်အဲ့ဟာတွေကကြာတော့လေ figurative ဒီချက်ပိတာ file မှာမပေါအောင်အဲ့ meter တို့ပါတော့ပါလေအဲ့တော့ meter ကကြာကြာရွတ်ဆိုတဲ့ပုံဟိုတော့ stress and stress နဲ့သွားလား stress and stress stress နဲ့သွားလားအဲ့ဒါကိုတိုင်းတာကကြာတပုတ်ရဲ့ meter လို့ခေါ်တာ now rhythm လို့ rhyme scheme လို့အဲ့ဒါလည်းမပေါအောင်ဘယ်နော် rhythm ကကြာ rhythm ကြီးရယ်ဆိုတော့အဲ့ကြာ rhyme scheme ရှိရပါ rhyme scheme ဆိုတော့ကြာ any words တွေက rhyming words တွေဖြစ်နေလားမဖြစ်နေဘူးလားဆိုတော့တွေ့ပြီးတော့ကြာအဲ့ကောင် rhyme scheme လို့ခေါ်တာဟုတ်တယ်နော်အဲ့တော့ rhyme scheme ရှိမယ် and then ပြီးသွားလို့ရှိရင် meter ရှိမယ်ပြီးသွားရင်ဒီမှာထပ်ပြောသွားတာက allegory ဒါက literary literature terms တွေမှာပါလိမ့်မယ် allegory เนาะ it's a kind of extended metaphor အဲ့တော့ complex ဖြစ်တဲ့ idea တစ်ခုကို similar idea တစ်ခုဒါမှမဟုတ် everyday events or language နဲ့နားလည်လွယ်အောင် present လုပ်ထားပြီးဆိုရင်အဲ့ကော allegory လို့ခေါ်တယ်ဒါကြောင့်မို့ဒီကောင် metaphor အမျိုးအစားတစ်ခုပဲလို့ပြောချင်အဲ့တော့ဒီ allegory လေးရှိမယ်ပြီးတော့ဒီစက်အဒီ multiple choice တင်သွားလိုက်ဒီအပုတ်တင်သွားလားဒါမှမဟုတ်ကျော်သွားလားဒီကောင်လေးတင်သွားလားမတင်ပါဘူးရှင်တင်သွားတော့တင်သွားရင်ဒီစက်ဒီသုံးလုံးရှိပြီမတင်သွားဘူးကြည်ဟမ်မတင်သွားဘူးလေကောင်မလေးရတင်သွားရင်ကောင်လေးရမတင်သွားရင်ဘယ်လိုဖြစ်သွားတာလဲမတင်ပါဘူးပြောမတင်သွားဘူးလားမတင်သွားရင်ဒီသုံးလုံးကြည့်ပေးရဆိုဒီသုံးလုံးပဲဒီသုံးလုံးပဲဆွဲထုတ်ချင်တာဒီသုံးလုံးကဘာမှထည့်ချင်တာလဲဆိုတော့ဟိုမှာထည့်ချင်တာပါလေ give the illusion of ness ဆွဲပိုင်းလေးကို collocation မှာထည့်ပြီးတော့ foster the policy ဆိုတဲ့ idiomatic expression မှာထည့်ချင်တာအဲ့သုံးလုံးပဲကြည့်ရုံပဲအဲ့ဟာဆွဲထုတ်ပြီးကြည့်ရုံပဲဒီ test sheet တစ်ခုလုံးနားလဲကြမလို့တော့ဒီမှာသုံးပြပေးပြီးသားဆိုအဲ့တော့ expression လေးကိုပြန်ရှင်းရမယ်ဆိုရင်တော့ဆွဲပိုင်းဆွဲပိုင်းဆိုတာကဆိုတိမ်ပြောရဲဆိုလဲဆွဲပိုင်းမယ်ဟုတ်တယ်နော်ဒါပေမဲ့ if you believe something or someone we can say like ဆွဲပိုင်း something လို့ပြောလို့ရတယ်ဒီမှာဆိုကျွန်တော်ဘယ်လိုသုံးသွားရလဲဆိုတော့လေ multiple choice type of question ကိုပြောတဲ့နေရာမှာကျွန်တော် critics တွေနဲ့နောက်ပြီးကျတော့ supporter တွေနဲ့နှစ်ယောက်ရှိပြောချင်တာ supporter ဆိုတာ who really like multiple choice type of question critics are the ones who didn't like multiple choice question and they think they are like they have flaw or something like that to judge our academic level နော်အဲ့တော့သူကဒီမှာသုံးသွားတာဆို the former swear by in terms of the former suggestion ဒီအရှိကစပိုတာတွေကိုပြောတာအဲစပိုတာတွေကကြတော့ဒီ multiple choice question ကိုအရင်ယုံကြည်ရဲ့လို့ပြောချင်တာပြောချင်တာကဒီ academically test ဆစ်တော့မယ်ဆိုလို့ရှင်ဒီကောင်တွေကအကောင်းဆုံးပဲဆိုပြီးယုံကြည်ရအောင်ပြောချင်တာအဲ့ဒါဆိုတော့ they swear by them လို့သုံးသွားတယ်
အရှိကအဲဒီတန်းကနာ multiple choice question ပြောခြင်းလား။ဒါဆိုစွဲ by means you believe them too much အဲ့အဓိပ္ပာယ်ရတယ်။ရမှာရှင့် Yes. Yes, not alone are foster the policy. They foster the policy that, no, no, they foster the policy that there is always a right answer and only one right answer to life questions. ဒါဆိုရင်ကျွန်တော် critics တွေအပြန်ထောက်ပြတော့ကျွန်တော် multiple choice question မှာကျွန်တော် loopholes တွေရှိရလို့ပြောချင်တာ။ဟုတ်ပြီနော်။အဲ့တော့ they foster the policy that's our foster the policy ရဲ့အဓိပ္ပာယ် mistaken belief ကိုပြောတာ။သူတို့ကလွဲမှားစွာယုံကြည်ရယ်အရာအားလုံးမှာအဖြေမှန်တွေတစ်ခုတည်းရှိလိမ့်မယ်လို့ especially life questions တွေမှာကျတော့ multiple choice question မှာ A ကနေ D မှာဆိုရင်ကျတော့အဖြေမှန်တွေတစ်ခုတည်းရှိနိုင်ပါမယ် life questions တွေမှာကျတော့အဲ့လိုမျိုး only one answer ပဲရှိရဆိုတော့မဖြစ်နိုင်ဘူးလို့ပြောချင်တာသူတို့အဲ့ဒါကြောင့်သူ့ရဲ့အားနည်းချက်ကိုထောက်ပြတာအဲ့ဒါကြောင့် they foster the policy လို့သုံးပါသူတို့ယုံကြည်မှုမှန်ကန်ဘူးလို့ပြောချင်တာဒါဆိုရင် mistaken belief ကိုပြောချင်ရင် foster the policy လို့သုံးနေရှင်းရလား Yes. Yes, ဒါဆိုလုံးရှိပါရဲ့နော်နောက်ဆုံးတစ်လုံးကကျတော့အဲ့ဒါလည်းသိရဲ့လို့ give the illusions of ဖြစ်ရောက်ထင်မှဖြစ်တာဟုတ်တယ်နော်အဲ့ဒါကဘယ်နှမှာသုံးထားလဲမသိ give the illusions of အဒီမှာနော် the test give the illusions of objectivity only because it is easy to count whether the candidate picked the right answer ဒါဆိုလို့ရှိရင် a kind of test တွေက illusions of objectivity ဖြစ်တယ်ဆိုတော့ထင်ရောက်ထင်မှဖြစ်စေရဲ့လို့ပြောချင်တာဒါဆိုရင်အဲ့ phrase 3ခုရမှာ哦，好，哎，动物呗，表现那大力呗，超马哎，动物性。但是十多来没咯，压来十多路压没啦。The formal the letter，大家有没有表了？对，大家表现没事，真的。没事，facts versus opinion，facts 呢 opinion 呢，贵点嘛来。အဲ့ဒါဆိုဝါရုံကတော့ရှင်းတော့ရှင်းသွားတယ်တူတယ်ဒီဟာကိုကြော်လိုက်တော့မယ်ဒါလေးပဲပြောတော့မယ်ဆိုတော့နည်းနည်းတော့ပြောသွားတယ်တူတယ်ဒါဆိုဒီကောင်ကကျတော့ arguments ready မှာပြန်သုံးချရမှာမို့လို့အဲ့ဒီကရှင်းတော့ရှင်းသွားအဲ့ဒါတော့မမီရခြင်းနော်ဒီကောင်ကကျတော့ terms တွေမှာမေးတော့အရင်လို့ရတယ်ဒါကြောင့်မပြောတော့ Okay now that soliloquy ရှိမယ်နော် soliloquy နဲ့ပြောရတာ monologue ပြောရတာဟုတ်တယ်နော်ဒီကောင်လေးရှိမယ်ဒါက literature terms တွေမှာပါမယ်နော်နောက်တစ်ခုကဒါပဲဒါပဲကဲပြီးသွားရာဆိုရင်စောင့်မွေးအတွက်အကုန်ပြောပြီးသွားရင်ကဲပြန်ကြည့်လိုက်ပါဘာမေးချင်ရှိသေးလဲလို့အဲ့မှာမေးမဲ့ပုံစံမပေးစီးနဲ့မေးမဲ့ဥစ္စာတွေထဲမှာဘာမရှင်းတာရှိသေးလဲရှင်ဒီနေ့လည်းလူမဆုံးเนาะဘသူစမ်းဆိုင်လို့မတက်ဘူးเนาะဟုတ်တယ်မလားဒီချက်ဟုတ်ဆန်းဆန်းတောင်ကြီးမှာသူ passport တက်တန်းသွားတူဖြစ်လို့လေဟုတ်လားအဲ့ဆိုရင်အဲ့မတက်တဲ့လူတွေနဲ့အဲ့ဟိုဆက်သွယ်ရှိတဲ့လူတွေတစ်ချက်တော့ပြောပြဒီနေ့ recording နဲ့မနေ့က recording တော့ပြန်ကြည့်ပြီးပါလို့เนาะအဲ့နှစ်ခုကြည့်ထားမှာကျတော့ဆောင်းမဖြစ်လို့ရမှာเนาะ
แต่บาจิก็จะยังไม่รู้เพียงอย่างถ้าว่าไม่จริงเนี่ยผิวสีเซนชิลูเชียนเราเลยไม่จริงกันเนี่ยเราแต่ช่วงอังกฤษสาวอังกฤษสาวผิวสีฟ้าไม่จริงอ่ะดูว่าอีซีเวลาพิจารณาเราแล้วไม่รู้สีเซนชิลูเชียนเราเลยไม่จริงเนี่ยเราบ้างเนาะแกไม่จะชีดีละที่เชื่อว่าจริงก็ไอ้ต้องคู่เหวี่ยจีอะไรเจ๊จะไอท้้าต้องทีห่ัเชวื่จีอ่ะตรงนี้เลยจีอ่ะอ้าวเขาสอยูรู้จีจ่ายย่ำย่ำนี่มาสูยันเลี้ยอยู่ตนาลูเลยยันยันสาจีเนี่ยมาสูจะไปต้องคู่เลยจะยังไปอยู่นะไม่ใช่อะไรไปต้องหูเลยสอ arguments writing เนี่ยนำไปจาก review writing เนี่ย story writing เนี่ย arguments writing เนี่ย key อ่ะ page number 29มาสิเอ review writing เนี่ย key อ่ะ61มาสิเอไอ้นี่เนี่ย format ใดที่เป็นเช่นตัวนั้นปุ๊บปานายเนาะเนาะตัวต่อว่าที่เชื่อว่าฟิโออันที่เชื่อมีว่า perfect slow daddy sunrise slow daddy ที่ทำให้เกิดเชื่อเอเอ้รเข้ีาใจโอได้ไหมตเัข้ดาใจมันแนบแผนมันแนบแผนจะมาลงไปไหมอ่ะคมัรนับแนบแผนรีดิ้งลงอย่างนี้นะคะ but เอ้กล่องจะรีเนี่ยมาป่ะมา paraphrasing ไม่พี่สำหรับอยู่ไอ้กล่องเนี้ยรีเนี่ยมาป่ะมา writing เดมาป่ะมาแต่ it's a kind of writing or writing มาแล้วที่ก็ตัว reading base หรือ reading by เนี่ยมาเชื่อเทไลน์เนาะแล้ว paraphrasing น่าจะแนะนำไหม summary น่าจะแนะนำไหมป่ะเนาะแต่แม้จะเราดีเบตมา writing เนี่ยเราเชิงเราเชิงยอไปมาเลยเออเชิงมาลาบูรอไม่ใช่เชิงล่างมาไปทำแล้วก็จะใช้อังกฤษอ่ะแต่ช้าเซ็ตเดียตนายกว่าเนี่ยจะใช้อังกฤษอ่ะนายอยู่ได้นายพี่อ่ะมานายมามา listening อ่ะหัวเราไปจ้ามา15 นาทีเราไปจ้ามาเอเราไปพี่อ่ะมาเราจะใช้ได้ใบก่อนมาชิมเรียนเทสต์ด้วยเนี่ยจะคู่เซสชั่นจะคู่จะคู่สิไหนว่าเราอยาก ACP หรืออยากเราพี่รู้ใช่ไหมที่เจ็ดท่าได้ก่อนมีอย่างที่ช้าไร grammar block grammar ใบอย่างที่จะยังไม่ได้นอนเราเดียวนะด้วย grammar ใบอย่างที่พี่ว่ารู้ใช่ reading เนี่ยว่าเราจะช่วย reading other ในกองเนี่ย reading อย่างเราไรจะช่วย writing other ในกองเนี่ยใช่ writing อย่างเราไร reading or writing ออกไปยังไม่ได้เรียนจะเรา content อย่างจีได้ไปหากูจะปูเลยเราเลยเลยไม่กองอย่างพี่ถ้าได้กองอย่างพี่ใช่ไหมใช่ส่วนตัวนั่นก็กอง focus กันตรงไหนเนาะกูจะเลยไม่หายอย่างพี่ใช่ไรถ้าได้กองนั้นสมมาพี่ถ้าได้กองอย่างพี่ไลน์รู้สึกเลยได้กองนี้ว่ากองส่วนตัวพี่ไม่เอาเกอ่ะส่วนใหญ่จะใช้ฮวาลีเบียวไหม global เอจียังไม่หาลีเบียวไหม global global nine global nine กับ unit 14 unit 14มามันไม่มีมาสูบเปลี่ยนเบียวมั้งลูกมันไม่มาสูบของยูโรอ่ะเต็มมาแล้วไม่เต็มมาแล้วไม่ตีจ้าแต่แม้ไอ้ property เราเบียวตัวอะไรเราแทนได้เฉยๆจ้าลีตรงนี้เนี่ยไม่มีอ่ะ Pass of wisdom อะไรเปียวปี้มาอะไรเช่เยอะไปเปล่าอ๋อตัวเดียวบอกเปลี่ยนเส้นเนี่ยมาสู้ที่กลางนี่บ้างไหมไอ้ที่กลางนี่บ้างไหมสองโมงป่าลูกเชียนที่กลางนี่บ้างไหมบอกเนาะอ๋อจะทำมาได้เลยพี่รอตัวเย่โซโลยันที่เบย์ว่าจะเราเดียวมาเอาไปเนาะอะไรจะโซโลยันที่เบย์โซโลชันที่เราไม่ไปมาทำอะไร write a sentence to show the meaning of each problems ที่เราไม่ได้อะไรไหมแล้วโซโลชันจะ problems ก็ไปทำไปออกมาอยู่ว่าเราโซโลชันอะไรสักตัวโซโลยันโอ้ยไป using your own words เนี่ยเปลี่ยนไป explain เปลี่ยนลงไปมาเนาะถ้าเรา explanation ไปทำให้กับ problems เปลี่ยนไปมาบอกอารมณ์อยู่ปงเซนนั้นอยู่หลาเลยอะไรเอาไปเนาะอ่าเราบลูเบลล่าล่ะโอเคดีเราปงเซนเนี่ยลาเกดีชีต่อ write a sentence to show the meaning of each problems ตัวพี่ลาเกลูชินเลยถ้าว่าเราจะใช้ best of a better flow together ชิมพี่ว่าเราพี่ลูชินเลยทำไมอย่างดูเรื่องเนี่ยดีกว่าดูในใจเลยสุด literally เปลี่ยนอะไรอันนั้นไม่ยาวเนาะอันนั้นไม่ยาวเนาะตัวที่ก็เป็น moral lesson นะ message กูพี่มาเลยเพื่อนถ้าจะเจอว่าพี่ไม่พี่ก็รู้ว่าพี่มาอาจารย์ดูเรื่องดีกว่าดูยาวดีกว่าสื่อเยอะสุดจะเปลี่ยนเลยใช่ไหมพี่มาใช่ได้ก็สมควรยาเขาปูวางเขาเดี๋ยวจะปูวางเล่นนั่นเอง
အဲ့တော့သူပေးခြင်းနဲ့ proverb ဆက်ပေးခြင်းဆိုလို့ရင်သူရဲ့ message ကိုပဲရေးထားဖြစ်ရမယ်ရှင်เนาะ literally ပြန်မချပါနဲ့เนาะဒီလိုဟာမျိုးရကြဒီလိုဟာမျိုးမရင် literally ပဲရမှာပဲဟုတ်တယ်เนาะတချို့တချို့အဲ့တင်သွားတဲ့ကပြောထားတချို့ဟာတွေက literal meaning ပဲရ idiomatic meaning မရဘူးလို့ပြောထားတယ်ဒါကြောင့်မေးလို့ရှိရင်တော့ idiomatic meaning ကို literal meaning ကိုနှစ်မျိုးလုံးရအောင်မေးမှာပေါ့เนาะဒါဆိုရှင် literal meaning မလိုချင်ဘူးเนาะ literal meaning ကအရင်ရွှေရှင်းသွားကြည့်ရသူတို့ဟာမျိုးပဲ the Leo pet can not change its spots ဆိုတော့ရှင် Leo pet တွေကသူတို့ရဲ့ spots ကိုမချိနိုင်ပါဘူးလို့ဒီတိုင်းပြန်ရေးလာရင်အမှတ်မရအောင်နော်ချူပြောထားရနော်ဒါကြောင့်အဲ့လိုမျိုးတွေလောက်လာမှာဆိုလို့နှစ်ပတ်နှစ်ပေါက်တစ်ပေါက်ရိုက်တာလားဘယ်လိုပြောလဲ yes အဲ့လိုလောက်လာမှာဆိုလို့ရမယ်နော်အဲ့တော့ तू ကဒီမှာအားလုံးပေါက်ပဲနော်ခုရှိတာမသိဘူး1 2 3 4 5 6 7 8 9 10 10ခုရှိရแต่กูชื่อเดี๋ยวหาเอาไปเสร็จแล้วกูชื่อ a problem share is a problem house เนาะพี่ต้องเอาบทแทนมาเลยชื่อไอ้ก็โอ้ที่ไฮเราไม่รู้อย่างเนาะแม่เนาะที่ไฮว่าแท็กซี่ไฮรู้ใช่เนาะแท็กซี่ไฮเนาะป่ะเนาะဒါ unit ပါကြည့်အောင် 16 14 14မှာဒီမှာလဲအစ်စ်တွေထည့်ရှိအောင်မယ် yes page number ဟိုမှာရှိရယ် 86 workbook ရဲ့ page number 86မှာလည်းရှိတယ်အဲ့ဒီမှာဆိုတာကျွန်တော် number 3မှာဆိုဖြည့်ပြီးသားတွေအကုန်လုံးเนาะအဲ့ number 2လို့ပုံစံမျိုးလည်းမေးလိုက်ရတယ်လားကျွန်တော် number 2ဆိုလို့ရှိရင် explanation ပေးထားရတယ်လားဒါဆိုရင် explanation ပေးထားတဲ့ကောင်ကို you တို့က proverbs ပြန်ရေးပေးရမှာအဲ့ကောင်ကလည်းပို့ခတ်တယ်နော်အဲ proverbs ပြန်ရေးရဆိုတလုံးတော့ပြန်လွှဲလို့မရအောင်ဒီကောင်ကြီးက fixed တွေမို့လို့ fixed expression တွေမို့လို့ s လေးရဆ a လေးရဆလုံးဝလွှဲလို့မရအောင်အဲ့ဒီကောင်ကြီးမပါလို့ရှိရင်နံပါတ်ပေးရင်တက်မှတ်လို့ရမှာပေါ့နော်အဲ့ဒီလို2လို့ပုံစံမျိုးလည်းမေးလို့ရတယ်ဒါမို့ခုနက costbook ထဲရလို့မျိုးပေးထားတဲ့ဟာ explanation ပြန်ပေးပါဆိုပြီးတော့လည်းမေးလို့ရတယ်proverbs ကရယ်ပြောထားရနော်ဟိုအကယ်၍ညံစမ်းထည့်လို့ရတဲ့အခြေအနေမျိုးဆိုညံစမ်းထည့်မယ်ဒါပေမဲ့အရင်စိမ့်တဲ့ဟာမျိုးမထည့်ဘူးကြောင်းဖူးတော့မဲ့ဟာမျိုးပဲထည့်လို့နော်ဒါကြောင့် proverbs တွေမှာထည့်ကြည့်ရမယ်ဟာကဲအဲ့ဆို exam အတွက်ကုန်ပြီ prefix service ကလွှဲရင်ပေါ့နော် prefix service ကလွှဲရင်အကုန်ကုန်ပြီပြန်ဖြစ်စားတဲ့စကားတည်းမပြောလို့ရလားမပြောလို့ရလားမပြောတော့ဘူးလွယ်လို့လေဖြေတတ်မယ်လို့ထင်တယ်စမရရတယ်လို့ပြောရတာသမီးအကူရိုက်နေတယ်သမီးအကူလေးရိုက်နေတယ်သမီးပါပြောရတယ်ရမယ်လို့ချက်တယ်ချက်ရမယ်လို့ထင်တယ် yes ဟုတ်တယ်လွယ်တယ်အဲ့ကောင်ကပါလာမယ်ဆိုရင်ပေါ့နော်ပါလာမယ်ဆိုရင်လည်းလေအမက်အလကားပေးသလားမျိုးပါဖြစ်သွားလိမ့်မယ်ကောင်အဲ့ဒါဆိုကျွန်မဘက်ကပြောချက်ကောင်းပါပြီရှင်ရှင်တို့နည်းနည်းလေးပြန်ကြည့်လိုက်တာပြန်ကြည့်ပြီးတော့ရှင်မေးချင်ရှိရမျိုးပါမနက်ဖြန်တော့ listening နဲ့ reading နဲ့လုပ်ပေးမယ်ရှင်ဒီချေအေဟုတ် page number 86က workbook ထဲဟာရေးတယ်မလောက်ရသေးဘူးဒါမလုပ်ရသေးဘူးလားကိုမဘာလို့ပြောကြလဲအဲ့လုံမရတော့ဆိုအားဖြေမယ်ဒီဟာလေးပါမယ်ဆိုငုံတို့ကြီးထိုင်နေတော်သေးရအောင်ယူပြောလို့နှုတ်ဆက်တရားဒီတရားဟာထည့်ထုတ်လိုက်ဒုက္ခရောက်ကုန်မယ်ပြေးတော့တွဲပေးဘူးတယ်နဲ့ဆဲတာလေဒါပေမဲ့ဟိုကဘာလဲမင်းနေပါရောဒေသာပြောတော့ပြောလာလိမ့်မယ်အကျဉ်းချင်းတော့ပဲပြောလာလိမ့်မယ်နဲ့တူတယ်အာယူတော့မဖြေထားပြင်မယ်အဲ့ထဲမှာဒါဆိုတော့ဒီ proverbs ကိုမှတ်တော့မှတ်မြေပြောလိုက်တယ်ဆိုပြီးတော့ကဲအဲ့ဒါဆိုတော့အဖြေပြောပါအောင်
အဖြေကိုမရှိရဘူး okay okay အဲ့ဒါဆိုလည်းအဖြေပြောကြတာပေါ့ခေါ့နော် page number 86 86ဟာ global ဟုတ်တယ်နော် global web ပေါ့ဟုတ်တယ်နော်အဲ့ဒါပြောဟုတ်တယ်မှာဟမ်ဟုတ်တယ်ဟုတ်တယ် okay အဲ့တော့ don't put all your eggs ဘာနဲ့တွဲမလဲဘာနဲ့တွဲချင်လဲ in one basket in one basket ဟုတ်ပြီဒါဆိုဘာအဓိပ္ပာယ်လဲဒါตัวอะไรชื่อนัมเบอร์3เนี่ยด้วยมั้ยตัวเนี่ยอธิบายนัมเบอร์3อธิบายอ่ะดิ it is a good idea to spread your risk so don't depend on just one thing for success ตะคู่แล้วมาเลย depend ไม่หลุดทางเนี่ยเราบอกจินะโกย effort โกย time อะကျတော့မြင်းနီးနုံးနာတယ် invest လုပ်လိုက်တဲ့ဆိုလို့ရှိရင်ထည့်ထားသလိုမျိုးပဲဟုတ်တယ်နော်ပြုတ်ကြအောင်အကုန်ကွဲပြီဟုတ်တယ်နော်နေရာခွဲထည့်ထားလို့ရှိရင်တော့အဲ့လိုမဖြစ်ဘူးအဲ့ဒါကိုပြောချင်တာဒါဆိုရင် number 1ရဲ့အဖြေက don't put all your eggs in one basket သူရဲ့အဖြေက number 3နောက် number 2 early to bird and early to rise ဘာလို့တွေ့မလဲအဲ့ဒါကြာ။အဲ့ဒီထပ်မလားဆိုကျွန်တော်တို့တော့မယ်။ Make a man healthy. Make a man healthy, wealthy and wise. ဒီကောင်ကတော့ literally ပဲဟုတ်တယ်နော်။ရှင်းတယ်ဟုတ်တယ်မလား။အဲ့ဆိုတော့ time ရိယာကောင်းတယ်ဆိုလို့ရှိရင်ချမ်းသာမယ်တမ်းပါမယ်ဟုတ်တယ်နော်ညံကောင်းမယ်အဲ့ဒါပဲ literally ပဲပြန်ပြောတာပဲသူကသူ့ရဲ့ idiom meaning မရှိဘူး now number 3 every cloud has a silver lining silver lining correct ဟုတ်တယ်ဒီကောင်းရဆိုလို့ရင်ကကြောက်လေ number 5 ਨੇ တွင်မှာကျတော့ဒီကောင်းနဲ့တွင်မှာ you can find something good even in a worst situation အဆိုးဆုံးအခြေအနေမှာတောင်မှကံကောင်းနိုင်သေးရယ်ကောင်းတဲ့အရာတစ်ခုတွေ့နိုင်သေးရယ်အဲ့ဒါ every cloud has a silver lining better safe than sorry Then sorry. What does that mean? Better safe than sorry. အဲ့ဒါကြောင့်ဒီအောက်မှာဖြေမပါတော့ကျတော့အောက်မှာပြန်ဖြေရဖြစ်သွား။ So what does that mean? Better safe than sorry. It is better to consider the consequences before you do something. I don't know. အဲ့ဒါပြောချင်တာ. Because you can regret it later.အလုပ်ဆောင်မလုပ်ခင်ကကစစ်ပတ်သက်ကိုအရင်စဉ်းစားဟုတ်ပြီနော်အရင်စဉ်းစားလိုက်တာကနောက်ကျရင်နောက်လာမရနိုင်တော့ဘူးအဲ့ဒါကိုပြောချင်တာအဲ you have to be careful or you have to consider the consequences concerned with the situation before you do something right so that is it's idioma de mini နောက်တစ်ခုကကြတော့ many hands make light work light work ဒါကဘာလိပဲလဲ so the efficiency of the teamwork okay the efficiency of the teamwork that is quite simple ဟုတ်တယ်နော် never judge a book by its cover by its cover Never judge a book by its cover. What does that mean? အဲ့ဒါဘာအဓိပ္ပာယ်လဲ?ကိုယ်ရဲ့အဖြေမဆုံးခင်။ကိုယ့်ရဲ့ appearance ကိုပဲကြည့်ကြည့်လို့မရဘူး။အပေါ်ရံမဆုံးဖြတ်နဲ့လို့ပြောချင်တာနော်။လူတိုင်းဒါမှမဟုတ်ရှင်အရာတိုင်းကိုကျတော့အပေါ်ရံမဆုံးဖြတ်နဲ့လို့ပြောချင်တာ။ Correct. Next, not the quote are the best thing in life.
filmmaker ပဲ哦，这些做完了，不保。The best thing in life are free online. Sometimes we can get the best thing in life without paying anything, without paying, right? Without paying for free. 还在刚刚说呀，就是 free 呀，你刚刚就是 straightforward meaning 的语录呀，啥的呢？For example, like the friendship or the love from your parents, like that, right? 我录好牛逼啊！another part, the grass is greener on The other side of the fence. yeah, so the L body belly. The Mia, who bet Chang, I'm yaga boosting it, looting out of Virginia. Ah, it's a Maduna drama. It always seems as though other people are more fortunate than you. 他在那些国外轮椅在那里更尴尬了，过条被跟什么王家呢呀？过条啥都觉得怎么样尴尬内陆，天上爱旅呀，好的呢。A sense 给你表现那些。那这酷啊，two rounds。Don't make it right, hold on. Nakama ga amen to ko ma phit la lo pyo da. Ai kaung ga chaw ba ne dwe ma le so wan ne dwe ma. If someone does something back to you, it doesn't help to do something back in return. So tyaw ga ko ye bwa ma kaung mu so lo shin ko ga ma kaung mu to khu ne pyan tong pyan lai da ga a la ko ni ma phit bu lo pyo chin la. Pyo chin la tamya ma kaung lo kwa pyan ma kaung lai de so lo shin ကြည်သွားပြီပေါ့ကျွန်တော်စီတော့မှန်သွားတယ်လို့ထင်တယ်ဒါပေမဲ့အဲ့ဒါမဟုတ်ဘူးလို့ပြောချင်တာပဲနော်ဆိုမြန်မာမှာဆိုရင်ရှိရယ် like proverbs လို့ဟောမျိုးပါလဲရန်ကိုရန်ချင်းမတုံနင်းနဲ့လားမသိပါနဲ့မသိပါလဲအဲ့လိုမျိုးပြောတာပြောချင်တာသူများရန်စားကွာရန်နဲ့ပြန်မတုံပြန်နေလို့ပြောချင်တာနော် and it's not a good thing လို့ပြောတာတာမယ်နော် Now so the a bat in hand it's what two in the bush ဒါလေးရောဘယ်လိုနားလဲလဲ falling နဲ့တွေ့မှာလားတကယ်လက်ထဲကငှက်တကောင်ကခြုံပုံးထဲမှာငှက်တကောင်လည်းဟာစားလို့ရှင်ပို့ပြီးတော့ကောင်းတယ်လို့ပြောချင်တာဒါဆိုလက်ထဲမှာရှိပြီးသားငှက်ကဖမ်းမိပြီးသားကိုယ့်လက်ထဲမှာရှိရကောင်ပို့ပြီးတော့တေးကြတယ်ဟုတ်တယ်နော်ခြုံထဲကနှကောင်ကိုမိချင်မှမိပါလေကိုကမြင်မဲမြင်နေရဟုတ်တယ်မလား something that you definitely have is better than several uncertain possibilities ဟုတ်လက်ထဲမှာရှိရရပူသေးကြတယ်နော်ကဲထားပဲရှင်10ခုဒီဘက်မှာ10ခုခိုးဘက်မှာ10ခုဆိုအခု20ရှိနေအခု20ရဲ့ချက်ပိုင်နေရဟာရရှိနေဟောနည်းနည်းတော့ကြည့်ရအများလို့မျိုးပေါ့နော် purpose က9နဲ့10မပို့လာမှာသူကအရရင်လည်းအရှင်းပဲ10နဲ့မရရင်လည်းအရှင်းပဲပြုတ်ပဲ10နဲ့Yeah, is there anything to ask? Not yet. Not yet, so I can't hand it up here on me, Malay. Not yet. When I can now, you'll finalize the we may have enough. When I can now, so we have enough. So when I can now, so we may have. Somewhere another by my head, I bet. Chin? Somewhere young, my medium young. သမားလေးကမရရလေဒါယူမေးလို့ရတယ်တမပြန်ပြေးရမယ်ရှင်အော်မနေ့က finalize နောက်ဆုံးထားပြီးတော့မေးပါအဲ့တော့ဒီခါတော့ကျမအလဲပဲနော်ကျမအလဲပဲအဲ့တော့မက်ဖန်ပြီးတော့မှဈာထဲမှာကျမတပတ်လောက်ခြံထားသေးရအောင်နော်တပတ်လောက်ခြံထားသေးရဆိုတော့ဘယ်ဘာမှလာမေး Instagram မှာလာမေးကျမမမြင်အောင်ဆောင်နေမှာကျမအလဲပဲဒီတစ်ခါတော့နော်ရှင်တို့ကအခု class တဲမှာမေးမပြန်ပြေးကြအောင်လေးသေးရမလားနော်အဲ့တော့ပြန်ပြေးကြအောင်ဆိုတော့ဒီခါကျမလည်းလက်ထပ်ပြီးပါရင်ဘာလာမေးမေးမမြင်တော့ဘူး Instagram မှာ sorry Instagram ဖြစ်အောင်ပါလဲ Telegram မှာလည်းမသိဘူး Viber မှာလည်းမသိတော့ဘူးအဲ့ကျန်နော်เสียယူမပေါင်းเสียယူမပေါင်းညတော်တိုးလေးကတ်တိုးလေးလာမေးလို့ရတယ်အဲ့တော့ပြောချင်တာကဒီနေ့ညစာလေးနည်းနည်းပြန်ကြည့်လိုက်ပါဘာလို့ဆိုတော့စာကြည့်တော့မှမေးကြပေါ်လာမှာပါဒီလားစာမကြည့်လို့ရှိရင်တော့ဘာမှမေးကြပေါ်လာမှာပေါ့ဘာလို့ကြည့်မှမကြည့်ရသေးဘာမေးရမှမသိဘူးလေကိုမသိရတာဒါမှလည်းမသိသေးဘူးခုချိန်ထိဟုတ်လားမလားအဲ့စာကြည့်ထားနည်းနည်းလေးတော့ပြန်ပြောမှန်သူတို့တွေပြန်ပြီးပါပြီအဲ့ဒါမှမနားမလဲဟာကြီးကပြန်ပေါ်လာမှာ
မနေ့ကလိုဆောင်မဖြေတော့မယ်ဆိုတော့မှလေညာဘက်လိုလှုပ်ထက်တယ်လှုပ်ထက်တယ်အွန်လိုင်းကလူတွေလှုပ်ဆောင်မယ်မနေ့ကလိုဆောင်မဖြေတော့မယ်ဆိုမှတိချက်ဘာကြည့်ရမှာလဲဆိုရင်ငါညောက်လာမေးငါဘာပြန်ပြောရမှာလဲအမပြောတော့ဘူးလေကျွန်တော်တင်တာမကြည့်နဲ့တော့လို့ပဲပြောလိုက်တော့တယ်ဒါဘာပဲတရားနဲ့ကဖြေလိုက်တော့လို့ပဲပြောလိုက်တော့တယ်ကျွန်တော်တင်ရမှာနော်စာနဲ့မဖြေနဲ့တော့တရားနဲ့ပဲဖြေတော့လို့ဒီနေ့ညလို့ပါဘာကြည့်ရမှာလဲတော့တကယ်လာမေးတွေရှိရတော့ဘာကြည့်ရမှာလဲတဲ့အဲ့ကျွန်တော်လည်းဘာပြန်ပြောရမှန်းတော့မသိတော့ဘူးလို့ဖြစ်သွားတယ်ကဲရမယ်နော်အဲ့ဆိုရင်အခုတော့မေးပြရှိအောင်မဟုတ်ဘူးစာကြည့်ထားပေးပါနော်စာကြည့်ထားပေးမနှက်ဖန်ဒီဆိုရ reading လုပ်မယ် and then listening လုပ်မယ်ပြီးတော့ you ပြန်မေးတဲ့ဟာတွေပြန်ပြီးတော့ပြန်ပြေးပေးမယ်ရှင်နော်အဓိကတော့အသေးချက်ရမယ်ကောင်းတယ်ပေါ့နော်ကဲတော့ဆိုရင်ရှင်တို့မေးကြအောင်ကျွန်မဒီ blog တင်လိုက်တော့မှာကျွန်တော်အသက်ရှိတယောက်တော့မှာ okay ကဲဒါဆိုလို့ရှိရင် we'll see you tomorrow bye bye guys နောက်ပြန်တွေ့မယ်နော်အားကြီးကျေးဇူး bye bye